ညဘာကမဝင်ရင်ပါဘူးလေအသာရှင်းလို့စုရလို့ကျင်တာပါတဲ့ကိုပြောရေးဟာဒီဖေးကန်ကြီးရတယ်သူတို့ဖေးနော်လက်အော်ပါအော်ပါတောင်းကြပေါ်ရဘာဖြစ်လို့လဲဆိုတော့မသိပါဘူးနော်我也不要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 တော်ဘွေးကဒီကကပလူးနဲ့အားရချီးထားတယ်ဗျာနော်ကျော်ပါတယ်ဆိုမှကျော်တို့ပေးတာပေါ့ဒူးလက်ပါတော်တင်တို့နှမနဲ့ဦးဆောင်တာပြီနော်ဒီပွဲစဉ်ကတော့ဒူးရတဲ့ပွဲစဉ်ကတော့ငါကကပလူးကိုချောင်းလာလို့ပွဲတော့ကျွန်တော်တို့ဥပြောင်းခါဝဲတင်เนาะကပလူအတင်းကနိုင်ငံရှိတာပါဟုတ်ကဲ့ပါနိုင်ငံတယ်ဘကောဟုတ်တယ်ဗျာเนาะတစ်ဖက်နဲ့တစ်ဖက်ကယတိယတိဆိုတော့တယောက်ကြောင့်တယောက်သိစာပေတီပါရီကဘာလဲချုပ်ကြီးကိုတော့ကျွန်တော်တို့အသက်ရှင်ဆုံးသူပေးပါတော့ချောက်ကြီးရဲ့ရဲလက်မိုးရဲ့ကျပရဲ့၃ရောက်အသက်အသက်ရှင်ဆုံးသူရပါတော့နော်ကျပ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 ဒီပွဲတော့ဟုတ်ကဲ့ပါဒေလီတွေပြေးလိုက်ဆွေးလေးတွေလည်းအပ်ပြကြအောင်ဆိုတော့တကယ်ချီကောင်းရယ်နော်ဆွေးလေးဆိုလို့မရပါဘူးနော်ဟေးဟုတ်ပါတယ်ကိုကိုရေးမရပါဘူးနော်ကျော်မှာ1 3ပါနော်ကျောင်းသားစာပေတစ်လုံးပေါက်ပါလေကနော်1 3ပါနော်ကျွန်တော်ပတ်ရချင်းချစ်သူပေးလို့လေနော်အပ်ပြကြပါပေါက်သွားခဲ့ဟုတ်ကဲ့ပါကိုကျော်ကိုရေးနော်နှစ်ဖက်ပါကိုတွင်းနဲ့တော့3ဖက်ပါရယ်နော်ဟေး1 3ပါပိုက်မချော်ပါဘူးเนาะចောင်းသား3 1ပါဟုတ်ကဲ့ပါဘာကြီးကတော့အင်ဂျန်ပြီးတော့သူ့ရဲ့ချက်စနီးလေးနဲ့ဥနေပါတော့เนาะတော့ကြိုင်ပါလေကျန်းနေပြန်တော့ခက်နေပြီဘုဒ္ဓရရဘာလို့ဘာလို့1 3 service team ဟုတ်ကဲ့ကိုစီတို့ရဲ့တူတာအပြည့်ပါဗျာရပါเนาะပထမပုတ်ကမီးနေတာတော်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 တအဲ့ချိန်မှာ1 3ပါ1 3ပါ1 3ပါဟောဒါလေးဖုန်းငယ်လေးချောင်းသားတို့ကတမန်ချက်ချမိတောင်းတာလေးပွဲပြေနော်အိမ်မှာပြအိမ်မှာကိုတော်တော်မင်းဝင်ပရမပွဲတော့ချောင်းသားတို့နိုင်တာပဲနော်ဒီပွဲမှာတော့တော်တင်တို့ပြန်နိုင်ဝိုင်းတော့တတိယပွဲစဉ်ကတော့တကယ်ကြည့်ကောင်းတဲ့ပွဲစဉ်တစ်ပွဲထပ်ဖြစ်လာမှာပဲနော်ကျွန်တော်အဖိုင်းလိုက်ပွဲတစ်ပွဲရှိပါတယ်เนาะထိုင်ရအပတ်နဲ့ပါဟာဟုတ်တယ်ဟာ3ပါပဲเนาะဟုတ်ကဲ့ပါကျွန်တော်ဖုန်းကမကောင်းလို့ပါเนาะဒါမှ39ရှိပါတယ်ဥပြောင်းရှိပါတယ်နောက်ပြီးတောင်ဝင်ဆရာလေးပြေးရှိပါတယ်เนาะအစဉ်ပြေးတဲ့အပိတ်လင်းနဲ့ပြေးရဝင်ကြည့်ပါဟုတ်ကဲ့ကောင်းကင်ပြရဟုတ်ပါတယ်ကเนาะဘိုးတော်မှာပါ3ဝမ်းမှာကမ္ဘာနည်းနည်းကြာတာ။ဟာ။ရာဘော။ဟေး။မင်းနဲ့ဇော်ရဲ့ဟိုကချဲပေါ်တာ။ဒါကျေးဇူးတင်ပါတယ်။ဟေး။ဟိုးဝမ်းမှာ
cousin family ကျွန်တော်မကြော်ပါဘူးဗျကျွန်တော် man နှစ်တောင်းပဲမြင်ရတဲ့ခါကျရင် man တက်တာမြင်လိုက်နော်ကျွန်တော်ချင်းဝဲအောင်စိုက်နေတဲ့အချိန်ကျ man ကြော်ရတာပါဝေးပါတယ်1 4ပါအနည်းငယ်မဆိုးသလောက်လေးဝေးသွားတာပါအဲ့တော့အတုံးကြောင်းပါအောင်ပါလေဗျာဘလူးစားပေးရလား4 1မှာ4 1မှာဗျာနော်ဟုတ်ကဲ့ပါကိုကျော်မျိုးဦးဦးမင်္ဂလာပါဗျာနော်4 1မှာရက်ဆက်ကောင်းတယ်4 1မှာမနောက်ပါနဲ့နော်လို့ကိုကျော်မင်းဦးမာလာမာလာဒုသာညာမာလာ4 1ပါ6ဟုတ်တယ်ကုမတိုင်နော်ဆော်လေးတော့မရှိဘူးဗျ open ပွဲတွေပဲဟုတ်ပါတယ်စိုးလိုက်190ကိုကြီးနဲ့ဘယ်ဘူကြီးကပထမရအောင်ဆောက်ကြည့်ရမှာပါနော်ဟုတ်ပါတယ်1 4 1 4 1မှာတော်တယ်စားပစ်ပါဟုတ်တယ်ကိုရကိုစပူကြည့်ပါနော်အမတ်အကြီးမဟုတ်ပါဘူးအသေးပါကိုဘူကြီးနော်ဟုတ်ကဲ့ပါဘိုလ်ဝဲပါဗျာနော်ပထမပွဲငယ်ကတော့ကျွန်တော်အကြောင်းသားတော့တပွဲနိုင်တာပဲဗျာနော်ဒါဒုတိယပွဲငယ်ပါ1 4 service ချိန်ပါဒါလည်းကောအဲ့ညောင်းတယ်ဒါလည်းမရအောင်တောက်တရားပေးဦးဦးလို့ရတယ်နော်ကျက်ဟာဟာဘောဝမ်းမှာဟုတ်ကဲ့ပါတော်ကြီးတို့ရရနေတယ်ဟုတ်ကဲ့ပါပဲနော်ဒါဘာဘယ်သူကရမလဲဆိုတော့မပြောတတ်သေးဘူးပဲနော်လေ3ဟာတတိယဇလုံးကရအောင်ပါနော်မနေ့ကတတိယလူဝဲမှာတောင်းနေတဲ့ရှုံးလိုက်ပြီးတော့ဇလုံးသားစုကိုရရှိသွားတာနော်လေ3ဟာဟာ4 4 4တော်တော်ပြန်မယ်။နည်းနည်းတရားပြန်မလာဘူး။ရာဒီပါ။နည်းနည်းသေးရပထမမဟုတ်ပါဘူး။ဆက်ပြီးရအောင်နော်။တတိယကျွန်တော်တို့တာဝန်ယူပြီးဆက်ပြီး။ဆက်ပြီးချိန်ပါ။4 1ပါဗျာ။4 1ပါဗျာနော်။ဟုတ်ပါပါ။ကျွန်တော်တို့ချီတာတို့တော်စင်တို့က၄မှတ်ပြောပြောဆက်ပြီးပြေးပြေးကြောင်းတာပြတ်မှတ်ပါနော်။ဒါဒုတိယပွဲတင်ပါ။အဲ့တော့ကျွန်တော်မြင်ကပ်ပြီးတော့နိုင်တယ်လို့ပါ။ဒီရရင်အဲ့လိုမဟုတ်ပါဘူးဒါကတရားနဲ့တရားအထာတွေသိနေကြတဲ့လူတွေပါနော်အမ5 1ဖြစ်သွားကြနော်တော်တင်တော့ငါမက်ကပ်လူတော့တမှတ်ပါနော်တော်တင်တော့လေးမက်အတာနဲ့ဥဆောင်ထားလိုက်ပါနော်ဒီမဲလေးတောင်ကျဲပါမဲလေးပါနော် 1 5ပါအစနေကိုကိုပထမပွဲကပ်လို့နိုင်ထားတာဗျနော်1 5ကဘဝအပြောင်းအပြောင်းတဲ့အဲဘောလုံးဝဲဝန္ဒနာပွဲတွေလေ1 8မှာနော်ကျွန်တော် JSF 18 promo code လေးနဲ့ဝင်ရောက်ဆော့ကစားလို့ရပါတယ်။ဒုံကြီးစိတ်ချတာနော်။ကာကြီးနဲ့ဖာပွေးတာနော်လက်သေးတော့။ကျွန်တော်စပွန်ဆာပေးထားတဲ့1 8ဖြစ်ပါတယ်။ဟုတ်ပါဘူး။ဒီနေ့မနေ့ကစိတ်သေးအောင်ခက်တဲ့အချိန်မှာကျွန်တော်ကအဲ့ရတဲ့မိဆက်အားယူနေတော့မှာလက်လက်ရင်အရင်ပွဲကနော်ကပ်လို့နိုင်ထားပါတယ်။ဒါဒုတိယပွဲပါဗျ။ဟုတ်ကဲ့ပါနန်းဟင်းone fiber one fiber เนาะเอ๊ะကျွန်တော်ပိုက်ကြောင်ရင်ချစ်သူပြေလဲ follower like လေးเนาะ share လေးလုပ်ပြီးအပေးလို့ရပါတယ်ခူရှိုင်းမင်္ဂလာပါဗျာเนาะ one fiber one fiber ပါတယ်เนาะโอเคပါอาปี้ပါเนาะตอเซ2 5ပါประถมาเปิ้ล W ลงไหนได้ป่ะเนาะกดไลค์ดีเว้ยมาละ5 2ပါ2โอเคเลยต้องมาตะเปียหลูเลยจนไลค์ไม่เลยเนาะ5 2ပါซาไปจ้ะတော့ตอပြုတ်လို့မရဘူးပြတော့ပြောရင်တို့ก็มาโทษတော့တို့စိတ်กูထဲมาရှိရဲ့ဒိုင်းနေโทษတော့5 5 5
်ဟုတ်ပါတယ်ဘက်ကဖက်နဲ့ရှိရ၃ကဒီဘက်ကဖက်နဲ့ရှိရ၃ရောပါဟုတ်ပါတယ်ခက်မှာစလင်းတို့ရေမင်္ဂလာပါငါသားရေငါကြီးဒီ၃တော့ဒီ၃တော့ဒီနေ့သင်္ဆေလုံးဖြစ်တယ်ဟုတ်လားမိသွားပြီမြို့နော်မတော်အောင်ဆော့နေပါတော့နော်ဟိုတယ်ကိုကပ်ပြီးတော့ကျွန်တော်အမှန်လိုက်တာပဲနော်35ဒီနေ့တင်းတော့လေတော့မှာနိုင်တာတော့မဟုတ်ပါဘူးဒီပြိုင်ပွဲမှာပြောတာ35ပါဗျာဒီပြိုင်ပွဲပြောင်းပွဲပါ53ဆာဗစ်ချိန်မှာနော်ဟုတ်ကဲ့ဟိုင်းပါဗျာနော်ညီလက်ရည်လောလောဆယ်ရောဒီပြိုင်ပွဲတင်ဗာပြိုင်ပွဲဘာဘာနံပါတ်5ဒီတော့ဘာပြိုင်ပွဲရက်1လီတာတစ်လုံးပါဆက်ပို့လိုက်တာလို့ပြောပြပါဘာပြားအပ်ပြီးပါဟုတ်ကဲ့ပါ။အောက်ဆောင်ကိုတရားပြောတာမိုးရီဒီဆွေဦးထားကြပါလား။အဲ့ချိန်မှာမိုးရီရွာချ။ဘုံးနေလည်းအားပူပါလေ။ဟေး။ဒီစစ်။ဟေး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 ။
ဘာရိခပါခခခအေးညာသားကြီးပြန်လိုက်တွေ့ပါလေတေရှင်ကိုဘူးတယ်ဖိုက်ဖိုးပါမယ်ဖိုက်ဖိုးပါရောက်တယ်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 ဖိုးဖိုက်ဆက်ပြီးချိန်မောအဲလိုက်တွေရှဲတွေအသေးတွေပေးရလို့ကျေးဇူးတင်ပါတယ်ညောင်းတော့ညောင်းလေပါပြီပါပြီပါပြီမတူဖိုင်အော့ဖြစ်သွားပြီနော်ဖိုင်အော့ဖြစ်သွားခဲ့ပါပြီနော်ဟုတ်တယ်ပါခွန်နေတို့အားပေးပါတောင်းရင်းရောနော်ငါးမက်တူပါရဲ့နော်ဖိုင်အော့ဟုတ်ပါရဲ့ကောင်းပါရဲ့အကောင်းဆုံးပဲကျေကျော်ရေးအဲကျွန်တော်တို့ထိုင်းနဲ့ခွန်ခွန်ခက်မဲ့ဇာသမားတေချောင်းနေပါတော့ခွင်ပေးလာပါကိုကြော်ပြဖြစ်ပါတယ်ဟုတ်ပါတယ်ဇာသမားလေးကျွန်တော်ရေးโอเคဒီကိနော်အဲ့ဒါတွေကတော့ကြည်ကျင်ရတဲ့သူတွေကြည်ပါပဲပါတယ်ပထမပွဲကចောင်းလာလို့နိုင်ထားပါဗျာနော်ကိုခွန်ထွန်းကြီးကျွန်တော်ဒါဖန်ဝဘိုးတော့ပါပါကြီးဝင်ဖြစ်တဲ့အတွက်ကြီးတွေပါလာပြီဆိုတော့တော်တော်နဲ့တေရခက်တဲ့ပုံကြီးပါပါလာဟာခွိုင်းရမစောကြအောင်ခွိုင်းလေလားဒီကြားကနေငါတို့တောင်းကသက်သာမကြဘူးလေဆီဆက်ကြတော့တောင်းနေတယ်ဟာကျွေးရပါတော့ဘာလို့ပေါ့ပြည့်ရတယ်ရေးရတယ်ဒီကွာတာမရှိဘူးဟေးမင်းဆော့ဆော့တော့တယ်ကျင်းလို့ဘလို့တော့တော့မလဲလို့over မတူ fight over ပါပဲเนาะဆောဆောမိုးသူကြီးเนาะညီမင်္ဂလာပါဗျ over เนาะအမတ်အမတ်ပါဗျာဓမ္မပွဲနဲ့ဒီလိုကောင်းပါလေဒါပေမဲ့ရံမဖြစ်တာဆူးလို့လေဟုတ်တယ်ရံဖြစ်သွားရင်တော့ပူထူပြီးတော့အမားတွေများကုန်ဟုတ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဘုရားမှာအလိုချင်တော့အသားပြုစေပါဗျာเนาะအားပေးမယ်48လုံးထိုးမှာပါဗျာဟုတ်ပါတော့အသားပြုစေချက်ပါဆက်ချောင်းလို့ထိုးရတာပါကောင်းပါလေနော်ဖိုက်အော်ပါဖိုက်အော်ပါဗျာဟုတ်တယ်နော်ညာလိုက်ကြားလိုက်ညာပါဆုံးပါနဲ့အတိတ်ကပထမတော့ငါးကြောင်းလိုက်တာဆုံးသွားတော့ဖြစ်မယ်လို့ပြောတယ်ထားထားလိုက်ပါသူကြော်ရဲ့နော်ပိုးသွားတဲ့အကြီးကမိုတက်သွားတဲ့အကြီးဆိုတာမရှိပါဘူးနော်ဖိုက်အော်ပါဖိုက်အော်ပါတစ်ခါနဲ့တစ်ခါပါဘူးကိုစပီးရန်တော့ဟုတ်ပါတယ်ငါသွားလိမ့်ကြည့်တော့ပြင်ဆင်မှုမရှိပါဘူးဟုတ်ပါရဲ့ကိုရှင်လေးရေဒီရှင်လေးနဲ့ခြေစားပါရအပြိုင်ပါပါဟုတ်ပါရဲ့ဆက်လက်ဒူဒူပါပဲအေခေထက်ရေကိုဒီရောခတ်ပါရဲ့ဆက်ဒူဒူမှာလည်းရှော်ပြီးဖွတ်တာလည်းမရှိပါဘူးဟုတ်တယ်ပိုက်မချော်ရနော်အမှတ်6ဖိုက်ပါပိုက်ကြည့်ပါဝိုင်းလေးဟိုင်းပါနော်ဝိုင်းလေးအောင်ဖြစ်တဲ့ဝင်းလေးပါ
ီပွဲတာရတယ်ကျွန်တော်တကယ်ပေးကျွန်တော်တကယ်ပျော်မိမှာပါအသားပြုစေနော်ဒီကောင်းပါဘောအမဖိုက်စစ်ပါပဲအမစောင်းရမ်းပန်းလာအာစောင်းရမ်းပန်းပါပြီเฮ้ยๆมึงงากูชื่อมาปวยงาก้าวจําลูโลนานครับเนาะโอเคๆๆอีเป้อีเป้จริงก็มาเนาะซิไฟบ่ใส่ไม่ชอบบ่อูย่าบ่ได้เนาะซิไฟบ่เนาะสปอนเซอร์ให้ตอกไล่บ่เนาะสปอนเซอร์นี่เนี่ยกูจะอะไรนี่จะสปอนเซอร์งารู้ว่าสปอนเซอร์ไม่ใช่กูล่ะเฮ้ยเฮ้ยโอเคกูงารู้ว่าถ้าได้สิบ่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 โอเคป่ะกูเปลี่ยนแล้วไงเนาะ50ป่ะนะ50ป่ะครับโอ้โหเลยป่ะเนาะ15ป่ะมาคุยกันโอเคป่ะมองซิเดนลงหน้าไปซิเดี๋ยวซิเดี๋ยวไปเลยเนาะตีจังหลุดตามลาจังไฟสาวเฉยมาไฟสาวเลยโอเคจอยไฟไตขึ้นล่ะไม่ได้เย็นไหนโซสู้อ่ะแล้วกูรู้อยากออกมาดิเอามาเลยสาวเฉยมาไฟมาทําไมอ่ะเนี่ยไฟมาชี้ทาไปโอเคทําไมจะมาสั่งหาได้โอเคนี่เดี๋ยวต้องเอาสรุปทาสุยาชื่อตัวบาเลยครับเนาะกูเนี่ยกูมองตัดเองเนาะไอ้กวินเลยสุดแล้วกูเนี่ยเอาไปเอาดูกวินมาบาเนาะเอาดิเอาดิโอ้ยเซเว่นไฟท์ปิดตัวอยู่อ่ะโหแม่งเซเว่นไฟท์บาเนาะเซเว่นไฟท์บาปรมาเปรကဲဘူးလို့နိုင်တာဖြစ်ပါလေအားရချင်းလေးလာပြည့်ပြတော့ဆမ်မလေးပြန်သွားပြီနော်မနေ့ကတော့သွားတာပါဟေး57ဟာ57မှာလုံးလုံးထိုးချတာနော်အဲ့ဒီဘာမှအလုပ်လုပ်လို့ထိုးချကြပါဘူးဒီကဒီက25တိတ်ပါဟုတ်တယ်ဆမ်မလေးအဲ့ဘလောက်လဲ58ပါနော်ပူတယ်ဗျကိုခွန်ရုပ်ဟုတ်ပါလေเซเว่น5ป่ะเนาะ7 5ครับผีไปป่ะ7 5ป่ะเนาะเดี๋ยวต้องพี่ออกมาป่ะมัดแย่ไหนซุงโกทุโกไปมาป่ะเนาะ7 5ไปมาๆไปยายๆๆไป7มา7มา7มามาบลูโลไนท์ครับเนาะมาปวยมาบลูโลไนท์ครับปรมาปวยก็แกบลูโลไนท์ครับเนาะกูเอาจอมวยโอ้ยังกว่าว่ะอันนี้อันนี้เนาะเราอ่ะถ้าเราวนมาคัดลูกอ่ะเราวนแค่ตะคันไปชุ้มมาดูสิ้นหยิบพี่แล้วโอเคกูเอาเลดี้เปลี่ยนมาป่ะเนี่ยเนาะตามหัวตัวเนี่ยครับโอเคกูเปลี่ยนซะ A5 ครับ A5 ต่อถึงซ้ําไปป่ะครับอะกูเนี่ยเนาะต่อซ้ําไป95ป่ะเนาะ95ตัวซีนี้อยู่เนี่ยเช็คให้จี้อ่ะเรามาปุ๊บกันล่ะ95ป่ะ95ตัวเนาะพอป่ะ A5 ปวยอ่ะดีใจมาเลยเนาะป่าตาอึกไคนซะเนาะอะพี่โตเตือนไหนไม่เหลวครับโอ้อาบิเลยโอ้โหอยู่ได้ยังยา
ပိုက်ဖြစ်သွားပြီဗျာနော်ကိုကျော်ကိုရစံကစေနာတကယ်ကောင်းလို့လည်းတော့တို့ကြီးကိုကျော်နန္ဒာရေးအရင်ကောင်းမလေးမရှိတော့ဗျာကျွန်တော်နော်ပြောင်းသွားတော့သူကဟာဒီမိုက်ကနော်ဆက်လို့ရတယ်လက်ပါဟုတ်ကဲ့ပါဆယ်ပြားပါဆုချစ်တမိလေးတတိယကိုတတိယရပါတယ်နော်မနေ့ကတတိယဆို10သိန်းမှာတောင်ဝင်သိန်းရသွားပါတယ်နော်10ခုံသုံးကတော့ဒီလိုအမှတ်ပါတယ်နော်လက်ပါတော့ဘာတော့ဘာခုဆန်းနိုင်တာပါလေဟုတ်ကဲ့ဟုတ်ကဲ့ဒီမျိုးလေးဒီကဲလားလက်ဖိုက်ပါပြောလာလည်းမသိဘူးလေဘာလို့လဲတော့ကျော်မှန်းလည်းမတွေ့ဘူးဟုတ်ကဲ့ပါထွက်တော့ပါဦးကျွန်တော်ကောင်မလေးနဲ့ပဲတည်ထွက်ကြတာကျော်ကျော်11 5ပါ11 5ပါကျွန်တော်ဆရာမလေးတယောက်ပဲရှိတာတော့တောက်လို့မရဘူးကျွန်တော်တက်လိုက်ပြီဟုတ်ပါတယ်အရှင်မင်းသားရေဘယ်သိမဲ့နိုင်တာကျွန်တော်တော့မူးမှာပါဒီရတော့ဒီတစ်ခုပါပဲ။ဒီရအဖေတစ်ခုပြစ်မသွားပါဘူးเนาะကျွန်တော်ရဲ့အဖေကတော့ဝေးပါရဲ့။ဟောတော့ fight 11မှာအချင်းလေးပြန်လာလို့ရမယ်။အားချပါကတော့အချင်းလေးပြေးနေပါเนาะ။ဒီကနီးရလဲပါလား။ fight 11ဆော့ချက်ပေါ့။အဲလိုက်ရန် share လေးအသေးလေးပေးအားပေးလို့ရပါရဲ့เนาะ။ဟောပေးလေးကိုလေ sit 11မှာ11ပါဗျာ sit 11 sit ပါပထမဆုံးက3စိတ်ပါဗျာเนาะဒုတိယဆုံးက15စိတ်ပါပါတယ်ပထမပွဲရတော့เนาะကိုယ်ဟိုနေချက်ပြလို့နိုင်ထားတယ်ဗျာเนาะပါတယ်ကိုလေးအဆူကကျွန်တော်တောင်းသိရနော်ဘုရားပါတော့အာမင်ကာပေါ်ဘူးလေဆွေးရစစ်11မှာဦးရဲ့ရေဒါကျွန်တော်ဖန်ဟိုဘိုးတော်ကွင်းမှာပါเนาะကျွန်တော်ထိုင်းမြန်မာတဲပွဲတွေအများဆုံးခတ်တဲ့ပွဲပါပဲเนาะဟုတ်ပါတယ်မသိဘူးဟုတ်တယ်ဗျာအမေရိကန်ကိုပြင်းနေကြတာပါLeven sit ba. Eleven sit ba. Sit ba. Oh. Die over. Just now let call it. Die over.ကဲကြည့်နေပါလေကွာ။ဘောလေးကျတော့ဒီတဲ့နဲ့တော့တောင်ဝန်သားသိက္ခာမကြသေးဘူး။ဒီတိုင်းပဲကြည့်တဲ့ဒီတိုင်းကဘာလို့လဲ။အာလို့ဒီကလိုက်လို့နဲ့ရှိရင်ရေသားအောင်လာပြန်ဆုံးမှာနော်။ဆုံးမှာတယ်ဗျာ။ပြန်ဆုံးမှာ။ရာဒီဘွေးနိုင်ရှိရမရသေးပါဘူးနော်။ဒါဒုတိယပေါ်ပါနော်။ရာဒီဘွေးနိုင်နောက်ဆုံးအဆုံးပြတ်3ဘွေးမြောက်ဆော့ပါပါနော်။အစောဒီပါလို့ဟိုပြဆာပါဗျာဟိုပြဆာပါနော်ဒေဗန်စစ်ပါဒီပြဆစ်စံပါစစ်11မှာစစ်11မှာဟုတ်ကဲ့ပါကိုလင်းခိုင်တာဒုတိယပွဲပါဗျာနော်ချက်ပေါက်ဒီကဟိုပါသေးအရင်ဒုတိယပွဲပါနော်ဖူချစ်တမီးလေးရာကွာရာကွာဟေး7 11မှာ11ရှိသေးပါလေ7ခလေးလေးတော့ထွက်သွားတာဟုတ်တယ်ဗျဟေးဟုတ်ပါရဲ့ထွက်တယ်ဒီလိုက်ကောင်းတော့ပါနေတယ်ဘုရားရဘုရားမြေကြီးအဲ့11ဖြစ်သွားပြီနော်11ဖြစ်သွားပါပြီဗျအမှတ်ဒီကတော့ငါကလိုက်လာပါပြီဗျအပေးရဲ့ဝန္ဒနာရှင်တိုင်းကိုကျေးဇူးအများကြီးတင်ပါတယ်နော် like ပေးရဲ့လူအသေးပေးရဲ့လူကော်မန့်ရေးပေးရဲ့လူတွေရောနော် share ပေးရဲ့လူတွေရောနော်
ပြီးတော့ကြည့်ကောင်းလာပြီဗျ11အိတ်ပါအိတ်ပါနော်အစနဲ့မန်စီးတီးရဲ့ဒသိန်းတော့ရမှာဗျာနော်ဒီဒီပွဲလဲလူပါပဲ11မှာခွန်ခန်းချင်မင်္ဂလာပါဗျာ11မှာအော်အော်ခေဒီပွဲကြက်ပေါက်တော်တော်ကောင်းနေတော့ဟုတ်တယ်ဗျာကြက်ပေါက်တော်တော်ကောင်းပါတယ်လို့ဒီခံရတာနောက်ကနေပြီးတော့ထိုင်ပြီးတော့စိတ်ခံရတာဒီလိုကြီးတော်တော်ကြိုက်တာဗျ11 8ပါဗျာနော်11 8ပါ11 8ပါဟုတ်ကဲ့ပါပါဒီတော့11 8ပါဟုတ်ကဲ့ပါအခုလေကျွန်တော်တို့တန်းပြန်မယ်ဗျာ1မှတ်1 8ပါတချို့မျိုးတွေကမှာပဲခက်ကြီးခက်ကြီးနေတာပါဗျာဟုတ်တယ်ရောက်ချက်ပိုက်ပေါ်မှာချင်းလုံးကတန့်နေ8 11မှာပထမပွဲကတော့ကပ်ဘလူးနိုင်ထားတယ်ဗျာနော်ဒီပွဲမှာတော်စင်တို့ပြန်နိုင်ဝိုင်းရောတတိယအဆုံးဖြတ်ပွဲစဉ်ကတော့ကြည့်ကောင်းပြီဗျာနော်11 8ပါโอเคป่ะอะถ้าตะมาจนเราหกยาวป่ะป่ะอะเลยไอ้11มาဟုတ်တယ်ကိုမောင်မျိုးရေဒါဒီပွဲကတရရပွဲဖြစ်လာမယ်ဆိုတာဆောင်းလဲဆောက်ကြည့်ပါဒဲပါပါเนาะဒါတော့ကျောင်းသားဆက်ပြီးထိုးရက်ဟေးဒီကျောင်းသားတော်ဆရာတော်ဆရာဟေး9 11ဖြစ်သွားပြီเนาะ9 11ไล่ล่ะครับไล่ล่ะครับมาดีก็ไล่ล่ะเนาะไลค์แชร์นี่อัพไปได้วาทนาชินนี่อกลงเจตุอายขึ้นมาครับ11 9มาเนาะ11 9มา11 9มาဆောင်ရတော့ပိုက်မကြော်ပြန်တော့9 11မှာဟုတ်ကဲ့ပါကိုပြေပြေကျေးဇူးပါနော်ထိုင်ရနေအားပေးရအတွက်လက်တင်ပါရနော်အလောက်ကင်နေဆသရာဆင်ပြေရပါသေးနော်အားပေးတဲ့ဝါသနာရှင်တယောက်ချင်းစီတိုင်းအောင်နော်ဆူတောင်းပေးလိုက်ပါရဗျာ11ဖြစ်သွားပြန်ဒါလည်းလို့ဒါလည်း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 စစ်တမမှာရေစစ်တယ်ဦးကျားတို့ကအပေးရောဝါနာရှင်တွေကအပီလူတို့ကအပီလူတို့ကစစ်တမမှာပဲနော်ကျပောက်ကျွန်တော်သိလားတဲ့ကျပောက်မခါချေခူးဝင်သွားပြီးတော့ခူးပြီးပြန်လာခဲ့တာပါနော်ကျပောက်လည်းရိမ့်နေတယ်ကိုတင်ကိုထုံးမင်းတို့ကျေးဇူးအများကြီးတင်ပါနော်ထိုင်အဖေးရတော့ပထမပွဲရတော့ကျွန်တော်တို့ကပ်ပလူးနိုင်လာတာဗျာကောင်းဝေးစုကပထမဆုံးက25ပါတတိယဆုက25ပါအတန်ရှင်းဆုံးစုတတိယဆုက40ပါမမကြီးမကြီးအတန်ရှင်းဆုံးစုမင်းရခွန်းရဲ့ဗျိုင်းရေပဲရတယ်ဗျိုင်းရေတတိယဆုက50ပါအိပါတယ်ဟုတ်ပါတယ်လို့ကျွန်တော်မင်းရခွန်းကချုပ်ကြည့်ရတယ်ဘာလို့ကြည့်မရအောင်တပွဲဆော့ရတယ်ဘာလို့လဲဆော့ရတယ်ဟုတ်ကဲ့ဆော့ရတယ်အတန်ရှင်းဆုံးမရအောင်ဘာလို့တော့ဆော့ရတာမင်းရချုပ်ကြည့်ရေးရေးပဲဘေးဘန်အိုးပါနော်
ကျွန်တော်ဆရာရန်ကုန်မှာရှိပါတယ်ဗျာနော်ဝေးပါလေ11 over 11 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 over 1111 over ya no okay ba no ngai jama yau ni ya nyi ko le ya jama yu sai ja ba no ni tit ma lou kai ni di se ma ka asin pi ja ba le twae 11 ma no okay ba ku nai thoe ye no jo chi shu de ညီကိုလေးအားလုံးလည်းကျွန်တော်လိုင်းနှင်းပြီးတော့လိုင်းနှင်းပေးရတော့ကျေးဇူးအများကြီးတင်ပါရနော်ကျေးရလူရှိလို့ကျွန်တော်လွှင့်တဲ့လူကပို့ပြီးအဆင်ပြေတာပါနော်ဟုတ် 11 ဖြစ်သွားပြီနော်ဟုတ် 11 ဖြစ်သွားပြီဟုတ်တယ်ဘယ်လိုတကယ်တိမပြောတာတကယ်ကောင်းပါရောကောင်းပါဘူးဟုတ်ကဲ့ပါလက်ဆောင်ပြီးတော့မာလူရက်ဆောက်ကျွန်တော်ရောက်ပြီးပါတယ်နော်ခုန်ခန်းတင်ရေမပြတာနေတော့အမများပါတယ်တို့11ဖြစ်သွားပြီเนาะจองซาซาเวตะลงแทบป่องเลยเนาะ11ဖြစ်ไปเนาะจองซาเวไถจังเลยเนาะ11มาเปลี่ยนเนี่ยตะบลูก็นอกก็ไล่ไปเนาะป่อยสุดในท่าတော့ยောက်ชิตัวอยู่ป่ะ11ป่อยมา11ป่อยมาป่อยมาเนาะโอ้ต้อมมาเลยนี่เจอเอามาเลยพี่อ่ะมาเป็ดกันเลยป่ายพี่อูโบ้อุ้ยเดี๋ยวป่ายนะโคตรเยอะလုတ်ပွဲလို့ပြောအောင်ဒီပွဲကခြေပွဲမဟုတ်တော့ပြိုင်ပွဲเนาะเออပါဗျာကလပ်တူနှစ်တင်เนาะပလာတာဒီနိုင်တဲ့လူကနိုင်တဲ့စုရမှာလုတ်ပွဲပြောလုတ်ပွဲလို့ပြောတဲ့အကုန်เนาะလုတ်ပွဲဆိုအကုန်မကြည့်ပါနဲ့เนาะဒါပြိုင်ပွဲပါเนาะခြေပွဲမဟုတ်ပါဘူးone point มา5 5เสียเจ้าไม่ชื่อโอ้กูอยากกูอยู่เนี่ยญาลูกเว้ยยุ่งน่ะญาซอยซอยควยปี้ตามาบ่ไม่ควยแล้วตายมาเลยโอ้เตยเฮ้ยโอ้ one 11มาเดี๋ยวเราดูดีด้านนั้นนี่เราจะไปดูด้านนั้นโอเคโปรแกรมนี้ออกไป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 โปรแกร